ဒီနေ့ကရဇုန်နာရုံးအမိတ်ဆက်ပွဲလေးပါဆေးရုံးနာမှာကျင်းပါဖြစ်ပါတယ်ဟုတ်ရှိရပါတမီးရုံးအမြဲတုံးတယ်အခုဒီရဇုန်နာဝင်လဲမဝင်တယ်အဲ့လိုတခုမဲနေရပါရှိလို့ရှင်တော့ဖြူတယ်ဆိုတော့အရင်ကိုကြိုက်ပါတယ်ကောင်းပါတယ်ဟုတ်ရုံးနေရလားရုံးနေရတော့မျိုးစုံသုံးပါတယ်ဘာရည်လဲတော့မပြောတော့ပါဟုတ်ကဲ့အဲ့ဒါတော့တမီးကငငယ်သေးတဲ့အချိန်ကဖတ်ဆောင်းတွေကိုဆိုလာတယ်အဲ့လို Instrument တစ်ခုခုနဲ့ပေါ့အဲ့တော့အမြဲဆိုပြစ်နေပါတယ်တချင်ကတော့ဟုတ်ကဲ့အော်နောက်ပိုင်းတချင်နေအမြဲတော့ကာဗာဆောင်းလေးဆိုပြစ်နေပါတယ်ဟုတ်ကဲ့ ကျိုးစားနေပါကျိုးစားခဲ့ပါတယ်ဂီတဝိုင်းနဲ့ပတ်သက်လို့ရှင်လည်းအများကျိုးစားနေပါတယ်ဟုတ်ကဲ့အောင်စင်းကတော့ချင်တန်ထွက်လာမှာပဲလေဒါကတော့စောင့်အောင်ပါပေါ့နော်နောက်ပိုင်းကတော့ဂီတလမ်းကြောင်းနဲ့ပဲရှောက်လမ်းမှာပါအများကျိုးစားနေပါတယ်အားလုံးကြည့်ရဆိုတာဘယ်လိုပြောမလဲပေါ့နော်ကိုယ်တန်ကိုယ်တော့အဲ့လိုကြည့်ရတော့မထင်ဘူးပေါ့ဒီလိုပဲဆိုပါတယ်အကောင်းဆုံးတော့ဆိုပါတယ်အွန်လိုင်းမှာတ
သူနဲ့ပေါ့နော်ခံစားချက်ချင်းတိုက်ဆိုင်နေပေါ့အဲ့လိုမျိုးတွေကြားရတော့ဝမ်းသာပါတယ်ဒါတချင်းနဲ့လည်းဆိုင်မယ်လို့ထင်ပါတယ်ဟုတ်ဒီကရစီထွက်ဖို့ရှိပါတယ်အခုတချင်းလေးစုနေပါတယ်စဉ်းစားထားတော့မိုးရင်လောက်တော့ထွက်ဖြစ်မယ်ထင်ပါတယ်ဟုတ်ဘလိုမျိုးစားလဲဆိုတော့တမီးကအဲ့လိုအဆွေးပိုင်းလေးဆိုတော့အဲ့ဒါလည်းပါမယ်ဒါပေမဲ့ခုနောက်ပိုင်းကလည်းမီးမျိုးလေးသဘောကျကြဆိုတော့အချင်းမျိုးလေးလည်းပါမယ်ပေါ့ကိုရိုင်းရဲ့တချင်းလေးပါမယ်ဆီယမ်မင်းချစ်သူရေးထားတဲ့တချင်းလေးလည်းပါမှာပါဟုတ်အဲဒါကတော့ကိုယ်စတိုင်နဲ့ကိုပါပဲကိုကိုကိုဘလိုလဲတော့မပြောတတ်ဘူးတဲ့ပုံမှန်ပဲဟုတ်ပါအဲ့လိုတော့ပြင်ဖို့တော့မရှိပါဘူးသွားရလဲပြင်ထားတာတကယ်ကိုသွားမညီလို့ပါသွားမလာဘူးတော့ပြောမယ်ဆိုရင်အဲ့တော့ပြင်ထားတာဒါပေမဲ့မကြခင်ဖြောက်ရတော့မှာပါဟုတ်ကဲ့အာအခုလိုမျိုးတမီးကို cover song လေးတချင်းလေးတွေဆိုရဲအားပေးကြတဲ့ပြည့်သက်တွေကျေးဇူးတင်ပါတယ်အငြင်းလဲစူးစမ်းနေပါတယ်လို့ပြောချင်ပါတယ်ဟုတ်